ဟုတ်လား9ရက်နေ့ညပိုင်းကမရင်းကျင်တပ်ဖြတ်ခံခဲ့ရတယ်။အသက်9နှစ်အရွယ်မတ်စာကြီးဖြိုးရဲ့မိဘများနဲ့အခုလိုပဲသွားရောက်တွေ့ဆုံမေးမြန်းခဲ့ပါရယ်။ရန်ကုန်တိုင်းဒေသကြီးမင်္ဂလာတုံမြို့နယ်သင်္ကန်းကျွန်းကြီးကျေးရွာအုပ်စုကာယဆန္ဒလန်းထဲအမှတ်3လမ်းမကြီးဘေးကသပင်းပြင်ဆိုင်မှာမရင်းကျင်တပ်ဖြတ်ခံခဲ့ရတဲ့ကလေးငယ်ပါဝင်မိသားစု6ဦးနေထိုင်ကြပါရယ်။မိဘ2ဦးနဲ့အတူသမီး3ယောက်သားတစ်ယောက်ဖြစ်ပြီးတော့သမီးအကြီးဆုံးက10နှစ်သမီးလက်က9နှစ်တည်ဆုံးသွားတဲ့သမီးငယ်က9နှစ်အငယ်ဆုံးသားယောက်ျားလေးကတော့3နှစ်အရွယ်ကလေးတွေဖြစ်ပါတယ်။ဝမ်းနဲ့ပူဆေးတော်ကမျက်ရည်တွေပြည့်နေတယ်။မိခင်ဖြစ်သူကအကြီးလေးတွေ2ယောက်ကျန်နေအဲ့လိုအဖြစ်မျိုးထပ်ပြီးတော့မဖြစ်ပါစေနဲ့လို့ပဲဆုတောင်းပါတယ်။နောက်ပြီးတော့သမီးမိန်းကလေးမွေးထားတဲ့သူတွေလည်းကိုသားသမီးတွေကိုရင်ငွေနဲ့ရနေရင်အုပ်မကွာဆောက်ရှောက်ကြပါကျမတို့လိုအဖြစ်မျိုးနဲ့ထပ်ပြီးတော့မဖြစ်ပါစေနဲ့လို့ဆုတောင်းပါတယ်လို့အခုလိုပဲပြောပါရင်ဆက်ကြောင်ကောင်းမနောကိုသားသမီးဆိုပါမယ်မာရီကဒီမှာအကြီးကြီးအများကြီးနဲ့အဲ့လိုဖြစ်ပြီးတော့ထပ်ပြီးဖြစ်ပါစေနဲ့လို့သမီးမင်းကလေးဝေးထားလို့ကိုသားသမီးကိုရင်ခွင်ရမကွာဆက်ကြောင်ကောင်းလို့ဒီအုံးမပါဘူးနော်မိဘနဲ့သမီးမင်းကလေးဝေးဒီမှာကလေးပြည်မျိုးနဲ့ပြပါတဲ့ဒီမှာချက်တောင်းပါရပါရဲ့ဘူးမကလည်းပေါ်သေးချင်နေပြီဘယ်လိုဆိုရပြီတော့6ပြည်သားသားပတ်လည်ရှိတဲ့သပင်းပြင်ဆိုင်မှာမိသားစု6ဦးနေထိုင်ကြပြီးတော့ဖခင်ဖြစ်သူကတော့ကလေးရဲ့ဒဏ်ရာအခြေအနေကိုအခုလိုပဲပြောခဲ့ပါတယ်။အခြေအားဘေးတော့မယ်။တိုက်ကြည့်မရှိဘူးသူတို့ကတာဝယ်ပိုင်းနဲ့လုပ်ပိုင်းနဲ့ကြတော့မဆရာမှန်ပါဘူး။ဟိုကအခုကလောင်းကြအေးဆေးဆေးထုတ်ရတဲ့အသားကိုကိုကဘယ်ပြန်ညာပဲကြည့်လို့ရှုလို့ရတယ်။ကိုကလေးကိုဟာဖြစ်တယ်ဆိုအဲ့လိုကြည့်တဲ့အခါကျတော့မျက်လုံးပေါ်ပိုင်းကသူကတော့ခလာမလား။လမ်းဝါပြီးတော့အသားကရိုးပဲကြံခဲ့ပြီအသားလာပါတယ်မျက်လုံးနှလုံးကတော့ရှိတယ်တစ်ဖက်လုံးကတော့အပေါင်းတိုင်းပဲတစ်ဖက်ကကျတော့ခဲရမျက်လုံးအိမ်ပဲရှိတယ်ပေါ်ရအသားတွေကပါပါသွားတယ်နှစ်ဖူးပြည့်ထိပေါ့တပင်ခေါင်းပိုင်းတွေပါပြရတော့အပေါင်းရှိတယ်ပြီးဆုံးခဲ့ရတဲ့မဆာချီဖြူအသက်9နှစ်ကိုအခုလားတရက်နေ့မုံလဲ2နာရီခွဲခန့်ကမြောက်ကလာပါမြို့နယ်မှာရှိတဲ့ရေဝေးတုတ်တံမှာမိသိန်းကြိုခဲ့ပါတယ်။တိတ်ဆုံးသွားတဲ့ကလေးမဆာကြီးဖြူဟာအင်မတန်ကြောက်တက်ပြီးတော့မိဘနဲ့အမြဲကပ်ပြီးနေထိုင်သူဖြစ်တဲ့အရန်လည်းအနေအေးဆေးပါတယ်လို့မိခင်လို့သူကခုလိုပဲပြောပါတယ်။ဘယ်လိုလဲအခြေအနေမရှိတော့ဘူး။ကလေးကကြောက်တက်တယ်ဘယ်ညမှလည်းမသွားတတ်ဘူး။မိဘမပိုင်တော့မှမသွားတတ်ဘူး။ဟာအော်လာလို့ခွဲအောင်လာလို့ကာဒီကိုသွားနေအောင်သူကကြောက်တက်တယ်။ဒီမနေ့အောက်တော့မသိဘူး။မမနဲ့အလို့စော့ကြတယ်သူကြောင့်မိတို့ခေါ်တိုင်းလဲမမတောင်ရဒီမှာပဲစော့တာဘယ်မှမသွားတတ်ဘူးအဲ့ဒီမိုးချိန်လာပြီဆိုရင်ခလေးကဖဲအမေနာဘက်ကတည်းကဘူးနာမှမကပ်ဘူးလူသက်တည်ရခံကိုလည်းမိအောင်ဝိုင်းဝန်းစူးစမ်းပြီးနှိမ်နှင်းရတော့မှာပေါ့ဒေသခံတွေကလည်းဝိုင်းဝန်းစောင့်ရှောက်နေပြီးတငယ်မရင်းမှုနဲ့ပတ်သက်ပြီးတော့ရက်ွက်ရာအိမ်မှုဥကျော်ဝင်းကလည်း၎င်းရဲ့အမြင်နဲ့သုံးသက်ချက်ကိုအခုလိုပဲပြောပါမိဘအတိုင်းသားသမီးကိုဒီလိုလေးမဖြစ်အောင်ထိုင်နေချက်တောင်းချက်ပေးပါအဲ့လိုကျွန်တော်အဲ့လိုကတော့ပြောကြတယ်ကျွန်တော်တန်ခါမရိနေဆိုတော့သေရန်ဆိုတာနဲ့တောင်ကျွန်တော်ပြင်းထန်အမိတ်ကိုချစေချင်တယ်ဒီလိုမရောက်သေးတဲ့ခလေးတန်ခါကိုဒီလိုလုပ်တဲ့အတိုင်းတော့ပြည်သူလူထုကလည်းမနှိမ့်မပါဘူးတာသမီးတွေမွေးထားရင်လည်းဒီလိုဖြစ်မဲ့ဟိဆိုရင်ဘလူကမှခံစားနိုင်မှာမဟုတ်ဘူးအဲမမီသေးတဲ့ဥစ္စာတော့လေဒါမိအောင်တော့လေဝိုင်းဝန်းကြိုးစားပြီးတော့နှိမ့်နှဲရတော့မှာပေါ့နော်တာကန်ကြီးပြောတဲ့ဆိုတဲ့ကြားမှာတာလေးဒီရဲ့အမှုကပေါ်ပေါက်ပါလေဆုံးမဆိုလေဒီအမှုကမပေါ်ပေါက်နိုင်ဘူးเนาะဒေသခံတွေလည်းဒါပြောမယ်ဆိုရင်ကျွန်တော်တို့လိုက်ဝိုင်းပြီးတော့ဝင်စောင့်ရှောက်နေပါတယ်ငွေကြီးချွတ်တဲ့နွန်ပါပြီးတော့တောကအပူရင်းများနေတဲ့မိခင်ကသမီးဖြစ်သူအတွက်ကောင်းမှုကုသိုလ်လုပ်ပေးနိုင်ဖို့အတွက်သူမရဲ့ဆန္ဒတွေကိုအခုလိုပဲပြောပြခဲ့ပါတယ်။အမခံတဲ့ဟိုသူတောင်းနဲ့တော်တော်လေးဖြစ်တဲ့သူတော့ကုနေတယ်တဲ့။အဲ့အိုက်ခါသေးကိုတော့သူဆက်သွယ်ခြင်းနဲ့ဖုန်းနံပါတ်ကသမီးမှလည်းမသိတော့เนาะအဲ့လိုတောင်းချင်ပါတယ်သမီးနဲ့အမခံတဲ့ဟိုတော့ပြောပြပြသမီးအဲ့လိုကုနေတောင်းချင်ပါဒါပေမဲ့သမီးမှအဲ့အမဟာမရှိတော့သမီးမှမသိနဲ့သမီးလို့ကုလဖြစ်မျိုးလုံးနဲ့လည်းမမြင်ချင်တော့ဘူးဖြစ်ပြီးတာလည်းဖြစ်ပြီးသွားရင်မရင်တည်တဲ့သူကရှင်လာမှာမဟုတ်ပါဗျာဟုတ်လားမသမီးတို့သူ့ကိုပြောကောင်းမှုကုသိုလ်လုပ်ပေးဖို့လုံနိုင်အောင်ပဲသူကြိုးစားမယ်သမီးလုံနိုင်တဲ့တော့သမီးတတ်နိုင်တဲ့တော့ကြိုးစားပြီးလုပ်ပေးမယ်
ပြင်သမီးလေးတလက်ပြည့်အခါကျနေသမီးရောက်ဘယ်လိုလဲမိသားစုကျိုးနှစ်ဖက်မိသားစုကျိုးသွားပြီးတော့လောက်ခွေးမယ်လောက်ခွေးပြီးဒီနာကနေစုပ်ခွာပြီးတော့တနေရာမှာသွားပြီးလောက်စားရက်ကွက်နေပြည်သူတဦးဖြစ်ပြီးတော့သမီးမိန်းကလေးမွေးထားတဲ့ဒေါ်ချယ်ရီကလည်းသူမရဲ့ခံစားချက်ကိုအခုလိုပဲပြောပြခဲ့ပါတယ်တော့လည်းသမီးမိန်းကလေးရှိရပါတော့ဒါနဲ့ဒီလိုမျိုးကတော့သမီးမိန်းကလေးတယောက်ရှိတဲ့နေနဲ့ဘာသာဆက်သူဆက်မြခံစားရပါတော့အဲ့ဒီကလေးညမှာကိုသားသမီးကိုကိုသားထားပြီးတော့ဗောနော်ခံစားကြည့်မိလို့ရအရင်ကညဆိုလည်းအိတ်တော့မပြောဗောနော်တော်တော်ခံစားပါတယ်မိဘတွေပေါ်မှာအရင်လိုအဲ့ဒါသွားမှာဗောနော်ဒီလိုမျိုးဖြစ်နေဖြစ်သွားတော့မိဘတွေကလည်းသားသမီးကိုရုံးမှာပါဗောနော်ဒီတစ်ပြည့်သမီးမိန်းကလေးရလို့မဟုတ်ဗောနော်သားတွေသားယောက်သားလေးဆိုလည်းဘာပြောအဲ့လိုမျိုးလည်းလုံနိုင်တာဗောနော်ပြောလို့မရဘူးနော်မကောင်းမှုလုပ်ချင်တဲ့လူကတော့ယောက်ျားလေးမိန်းလေးခေါ်လာမယ်ဒီတစ်ပြည့်အခုတစ်ပြည့်မိန်းလေးတွေကတော့ပို့ပြီးတော့ကန့်ဆိုးတယ်ပြောမှာဗောနော်အဲ့ဒါမျိုးဘာတွေနေနေရလဲသားသမီးကိုကိုယ့်ရဲ့သမီးတွေကိုသမီးတွေရှိလို့ရှိတဲ့မိဘတွေနေနေရေအောင်မကွာပါနော်အတနိုင်ဆုံးပြည်သူဆောက်ဆောက်ရှောက်ဝေးဖို့ဘယ်နည်းဖြစ်နေပါလဲအဲ့ဒါကျမတို့လေသဘောကျတယ်သိတာပြီးတာတော့လေဘာပြောနော်ဒါလည်းဆိုတော့အဲ့လိုလူမျိုးတွေပတ်ပြတ်ဖို့လေဟိုဘယ်လိုမရှိလေကျမတို့လည်းသိချမ်းသာတယ်ဆိုကျမတို့ကတော့အတနိုင်ဆုံးအမြန်ဖမ်းမိပါတယ်လို့ပဲကျမတို့ဆုတောင်းတယ်ဘာအဲ့ဒါဆုတောင်းအဲ့ဒါဘာလို့ဖမ်းမိမှာပဲဒီမှုနဲ့ပတ်သက်ပြီးတော့လက်ရှိမှာတော့တရားခံကိုဖမ်းမိခြင်းမရှိသေးပဲအများဆုံးဖမ်းမိနိုင်မှုတွေမင်္ဂလာတော်မြို့မှာရဲစခန်းမှာစုံစမ်းစစ်ဆေးနေပြီးရာစတတိဥပဒေပုံမှာ302ပုံမှာ386ပြည်အမှုဖွင့်ထားတယ်လို့လည်းသိရပါတယ်ရှင်ကျွန်တော်တို့ဒီအပိုင်ထဲမှာမင်္ဂလာမျိုးနဲ့အပိုင်ထဲမှာပျောက်သွားပြီးတော့အကုန်လုံးဖျက်ချက်ပြီးတော့ရှာနေချိန်မှာအဲ့ကလေးကိုလုံးဝမတွေ့ခဲ့ဘူး။အဲဆိုညီညာလေးကလည်းမြောင်းနေတယ်ရတဲ့ဘက်ကြီးမနေ့ကျတဲ့အချိန်မှာလည်းကျွန်တော်တို့ထက်ရှာရှာတဲ့အချိန်မှာလည်းမတွေ့ဘူး။မတွေ့တဲ့အချိန်မှာသူ့ကိုတွေ့တယ်ကျွန်တော်တို့တွေ့တဲ့အချိန်က तू ဖြစ်တဲ့ဖြစ်စဉ်နေရတဲ့မလှမ်းမကန့်မှာရင်တိုင်းမှုဖြစ်တဲ့အချိန်နဲ့ဟောကျွန်တော်တို့ကျန်ကားနှစီးထွက်တယ်ထွက်တဲ့အချိန်မှာအဲ့ live နဲ့ဟာတော့ချက်ပါသွားတယ်ပေါ့နော်။အဲ့ဒါကလေးကိုဒီလိုလုံးလိုက်တဲ့အချိန်မှာကျွန်တော်တော်တော်လေးတော့အသေးပေါက်ပြီလားတော်တော်လေးတော့ဒေါသဖြစ်လို့သူ့ဒီသိခါကြနေချင်လို့မိဘချင်းကိုချင်းမစားနာလို့ကျွန်တော်တို့လွှင့်လိုက်တာဟုတ်ဘူးအခုကဒီတက်ငယ်မရင်းတွေကကျွန်တော်တို့နိုင်ငံမှာလည်းများနေပြီတော်တော်လေးများနေပြီအဲ့ထဲမှာကျွန်တော်တို့တင်လိုက်တဲ့ post ကဗီဒီယိုဖိုင်ဒီတဖိုင်ပဲရှိတယ်တနိုင်ငံလုံးမှာဒါဘလို့လုတ်သွားတယ်ဘလို့ရုတ်မာတယ်ဘလို့ရက်ဆက်တယ်ဆိုတော့အားလုံးမြင်အောင်ပြလိုက်တာမိဘတွေကိုသားမျိုးကို view site တဲ့ဘူးယောက်ျားလေးပဲဖြစ်ဖြစ် main ကလေးပဲဖြစ်ဖြစ် view site ကိုအရန်လိုအပ်တယ်ဒီအချိန်မှာအခုဟာအခုကျွန်တော်ပြည်သူအားနဲ့ရဲအားနဲ့မမြအောင်ရက်ကွက်အားနဲ့ရဲတပ်ဖွဲ့အားနဲ့မမြအောင်သူရဲတပ်ဖွဲ့ရက်ကွက်ကြီး၄ခုလောက်ကိုလှည့်တာမှာရဲတပ်ဖွဲ့ဝင်၅ယောက်ပဲလှည့်သူတို့ကလည်းသူတို့လုံခြုံရေးရတော့တယောက်ချင်းစီခွဲလှည့်လို့ရတယ်အဆင်မပြေဘူးသူတို့ကအသက်အန္တရာယ်ရှိသူတို့လည်းအောက်တူတူလှည့်တယ်ဆိုတော့တနေရာရောက်ရင်တော့နောက်တနေရာတော့ဟာမှာရှင်းလဲ့တော့နောက်ခိုးမှာပါလားအဲ့လိုလေးပဲပြောအောင်နောက်တစ်ခါကျွန်တော်တော့မိမိတဲ့နေရာမှာတရားဥပဒေမတင်သေးခြင်းဘူးမင်းမိတဲ့နေရာမှာမြန်မာနိုင်ငံကရဲတပ်ဖွဲ့ကလူမှုကွန်ရက်သူတို့ရဲ့ဒီမြန်မာနိုင်ငံပိုင်သတင်းဌာနတွေကိုချက်ချင်းရကျွေးပြီးဒီကောင်မိပြန်ဇေယျကိုပြတ်တက်ပလာပြီးပြီ။သူတို့လမ်းမှာအဝေးဝေးကားတွေဖြတ်တယ်၊ကိုပိုင်ကားတွေဖြတ်တယ်။အဲ့အချိန်ကအဲ့အဲ့ကားတွေမှာဘလက်ဘောက်အများဆုံးပါလာပြီလေ။ပါလာပြီဆိုတော့တချို့တွေမှာတွေးမိလိုက်သေးလား။ဒီကလေးလေးကိုခြေပြီးတော့ဟိုဘက်ကိုကူးလိုက်တဲ့ဟာ။တွေးမိရဲ့ပတ်တန်းလေးမှာပြန်ကြည့်ပေးကြပါရှိခဲ့လို့ရှိရင်အဲ့ဒေတာလေးတွေမြန်မာနိုင်ငံရဲတပ်ဖွဲ့ကိုပို့ပေးဖို့ဆိုတော့ကျွန်တော်တို့အခုညီတောင်းတော့မှာကျွန်တော်စစ်တပ်တစ်ခုထပ်တင်ထားပါဗျ။